မအိမ်ကမြင်းကြံကပြန်လာပြီးကလေးကအင်ကြီးမှလည်းတလုံးလုံးရှိနေခဲ့ပါသည်တချီဦးတထံမြင်းကြံကတနတ်စုရလာသည်ဆိုသည့်တဲ့ရင်ကအတော်မွေးနေလေပြီဆောင်းချန်ကုန်းမှာအငိမ့်ပွဲပါမတဲ့ဆိုသည့်တဲ့ရင်ကလည်းကိုးလေးကြော်လာသည်ရွာရီဆိုတော့တနေ့တခါရွာဖျားပွဲစွန်ကြီးလောင်ပွဲဖြစ်အောင်တော့အငိမ့်တို့ဇက်တို့ဆိုတာပါဖို့မသေးကြခုံကြီးပြန်ပွဲတွေမှာတော့မထဲမဖြစ်ထဲလိုက်ရှိကြသည်ဆိုတော့လေမျောကောင်းသောအရာမဟုတ်တရားမှာပွဲရှိတဲ့ဇက်ရှိတဲ့ဆိုရင်ရွာပေါင်းစုံကလဲတက်ကြီးတွေဖုံးထောင်းထောင်းရောက်လာတဲ့ကြတဲ့တချို့များပွဲရမတိုင်မီ၄-၅ရက်ကလေးကစာအုပ်စာကွက်နွားစာပြောင်းရုပ်ပါမကြမ်းဘသူတည်လာကြကပွဲချင်းဆက်မှာမိခိုးတလူလူရှိတဲ့ကြသည်ဘုံကြီးပြန်ပွဲမရှိလို့ကတော့ရွာမှာပွဲကြည့်ရဖို့မတည်ကြပါအခုလေတချီဥဒထံတနတ်ဆူရတာကိုဝမ်းတာကောင်းရမယ်မသိဂုံယူရမယ်နားမလဲပွဲကြည့်ဖို့သာအားခဲကြသူတွေဖြစ်သည်ဆောင်းချန်ကုန်းရွာတွေမှာနေရန်ရွာတွေကပါလာကြမှာဆိုတော့တနေ့လုံးလှုပ်လှုပ်ရွာရွာဖြစ်နေကြပြီဆောင်းချန်ကုန်းတကြီးတနတ်ဆူရတာဘလို့ကြောင့်တော့ဆရာကြီးရဲ့ကျုပ်တို့ရွာတကြောင်းပဲတကြီးတွေမိုးချင်းပွင့်တယ်လို့များတဲ့ဟာသူ့ကြမှာဘယ်နဲ့ရတာတော့ရွာသားတချို့ကအယိုးခံမေးကြခြင်းဖြစ်သည်ဆေးဆရာဆရာကြီးကအကျိုးနဲ့အကြောင်းရှင်းပြတတ်သူဆိုတော့ရှင်းနေမရှင်းတာရှိလေဒီလိုပဲမင်းနေကြဖြစ်သည်ဆရာကြီးကဆေးဆရာဆိုတော့အနေနဲ့ကိုအပင်အကြွာတွားရတာများသည်ကြားလာသည်များတခြင်းတွေမှာကျွာမှာတူတူတမျိုးကြက်ကြက်တမျိုးမျိုးဖြန့်တတ်သည်အင်္ဂလိပ်မုန်တီးရေးတရားတွေဆိုတော့လူတိုင်းပြောပြလို့မဖြစ်အင်္ဂလိပ်ဆိုတာတိုင်းသမားသားတွေပဲကွာလက်နဲ့ဆိုလို့အတူတချောင်းခိုင်းတော့တပုံတတ်မှတ်ချင်တာတနက်ကြီးတလက်ဆုချရဲဆိုတော့ယုံကြည်လုံးလို့ပေါ့ကွာဒီနန်းနဲ့သူတို့ကိုရံမလောက်ဘူးလို့ယုံကြည်လို့ပေါ့သူကြမှာဘာလို့ရတာတော့ဆိုတော့အင်္ဂလိပ်ကသူ့ကိုသဘောကျလို့ပေါ့တကြီးတနက်ကတကယ်ပြစ်လို့ရတော့လားဆရာကြီးရဲ့ကြီးစံထွက်ခဲ့လားတယောက်ကမရှင်းတာကိုတဲ့မိသည်ဆရာကြီးကရဲသည်ဆရာကြီးရဲသည့်အခါနှကမ်းမွေးကြီးတွေကော့တက်သွားတတ်သည်အသားဖြူဖြူရောင်တွဲကလေးနဲ့ဖြင်းချမ်းအင်ကြီးလဲကလေးလက်ရှိကိုနွေနွေမုံမုံချွတ်သည်မရှိဒီအတွက်လဲဗမာအင်္ဂါရောက်ပြီးသားသူမမစီစီယာတမားယုံရှိသူအဖြစ်အားလုံးကလက်ခံကြသည်နိုင်ငံရေးနဲ့ပတ်သက်လို့တော့အင်္ဂလိပ်ကိုယုံမုံလာသူဖြစ်သည်ကြည်စံပါပေးတာပေါ့ကွာအရေးကြောင်းရှိရင်လက်ပါစိတ်တကြီးတွေရဲ့အားကိုလိုချင်လို့ပေးတာပေါ့တစ်ချက်ခုံနှစ်ချက်ပြတ်ဆိုလို့တာစုလဲပေးလူယုံလဲမွေးတာပေါ့ကွာမယုံရင်မင်းတပုံထကြည့်ပါလားဘလို့ပဲဖြစ်ဖြစ်ဗျာရွာကတော့ဒီတနက်ကြောင်ပွဲကြည့်ရတာပေါ့ဆရာကြီးရဲ့မင်းတို့ကပွဲကြည့်ကြလောက်တဲ့စိတ်ရောက်နေရအောင်ဒီစနကတနေ့ထပေါက်မှာကြမမြင်မဲနဲ့ဝါဇဝါကောင်တော်တလင်း၃လစလုံးဦးတထိုင်အိမ်မှာလူဝင်များလာသည်ညာညက်နေဧည့်သည်တွေလည်းများသည်အိုးကြီးချက်ပြဲချက်ပြုတ်နေရတာတည်းပဲချင်းကောင်းချင်းဆိုင်လာပြီပွဲရက်ကိုဦးတထိုင်ရောတော်ပန်းရုံမှာရွာချောင်းဆရာတော်နဲ့ဂျိုးတော်ကရွေးထားခဲ့ကြသည်တော်တလင်းလာပြည့်ကျော်၄ရက်စနေနေ့မြတောင်တော်တလင်းဆိုတော့ကြာသပင်းနဲ့စနေကအညွန့်ရက်ရရစာရကြတယ်မိုးလေမကြရင်တော့လုံနိုင်ပါရဲ့ခေခါလေထွက်ထွက်ကြပါကဆရာတော်ကတော့ဒီလောက်ပဲမေးလိုက်ချင်းဖြစ်သည်ရရစာယူတာကိုတာမန်တောသူတောင်သားတွေလည်းလင်းငါသွားရကြိုသည့်ပြီးသားသို့တော်ဆရာတော်ကိုရှောက်တာရဲယူရချင်းသည်ရွာစင်လာဖြစ်သည်ဆရာတော်ဖျားကိုယ်တိုင်ပေးသည့်ရက်ကိုလိုချင်ကြ၍လည်းဖြစ်ပါသည်တကူးတာကြောထုံးပေါ်ကစုံနေုံညွန်စာအောင်ဝလာစုံတာလိုဝါကောင်မြတောင်တော်တလင်းမျောလက်ထားသည့်အတိုင်းပဲဦးတထန်တို့ခြံဝင်းကြီးရှိကမြေကွက်လက်ကြီးမှာလဲတွေရာနေချီကရောက်နေကြပြီလဲတွေအားလုံးအငိမ့်စင်ကိုခေါင်းထိုးကရထားကြတော့လဲပေါ်ကနေပွဲကြည့်နိုင်ကြသည်နွားတွေကတော့နွားလဲတန်းကြီးနဲ့မနီမဝေးမှာချွတ်ထားကြသည်လဲတွေဘေးမှာမြေဆိုင်ကဲကြည့်ကြည့်သုံးလုံးဆိုင်ကဝါရောင်ထင်ကြောင်းတပွေ့စာနဲ့ချက်ပြုတ်နေကြသည်အဝေးပွဲကြည့်တွေများလာသည်မအိမ်ကံကအင်းရှေးမှာရောက်နေတော့လဲတက်ကြီးကိုကြီးကအခုကလေးကပြောလာပြီလဲရီကြာတိုးဝေဝင်ကချက်ပြုတ်နေကြသည်ကိုလည်းလိုက်ကြည့်တတ်သည်ရုပ်ရည်စင်စင်မျက်နှာကလေးကြီးကြီးလင်းလင်းဝှစားစင်ရင်ပေါ်တန်တန်ပြန်ပြန်ကလေးဆိုတော့မအိမ်ကံကိုတကြီးသမီးမှန်တိကျသူတွေများသည်ဘာရီချက်နေရအောင်ကြီးတော့ငယ်ဦးတီငပိချက်ချင်းချက်ကလေးပါအေးပွဲကြည့်ရင်စားဖို့ချက်တာဘေးရွာကလဲတော့တော့ချက်တကူကလာကြတာအများကြီးလားဘယ်နဲ့စီးတောင်တော့ရှိမပေါ်အစီး20စိတ်တော့ဒေပါပါတဲ့ကတပြည့်ပြည့်မြင်နေသည်ငပီခရမ်းကျင်သည်
牛的两只脚啥样子呗？老的两个骨头，他们五个，米姐爷爷妈，两个两个男的，我这个七八辈子，本来吃到阿姨爷，那块吃耶，为了那阿妹人家这两只来接的，黑女的阿喵喵，到他们到黑，阿妹喵说没在老阿姨，来的到就是个米姑的乌塔尼拉过来，记录的没有搞那的，这出个来阿妈一家路，这出个来我妈，这出个。但是这个当你养下的，不给你妈骗你啊！乌家独立家，是新娘的，要把上个六月头就收到嘞。六年六天，一段片段个都没挂那位，要家里个相对适当几段呢，偏不收。高忙几段呢，得就说英语没把照片几段呢，眉毛段个嘞，写干净一关不包，他们开车几段不提不提呢，每一个高那段一个表来都是个包拉的。阿古鲁丹比个强大的干力，他为咩留了个罗新鲜下家的？来这几个直白白比罗，一年三个礼拜没人敢出来个的。他们那个新疆佬撇个米来晒着，可上了阿米这样的。他弄女宝妈，丹比个干将新家的，杜宝妈个漂亮女主看家的，丹里丹晒，丹金丹比出来着一年三年撇多的，他个没人敢个爱好家的。明天的家务生意撇大了个，都免是阿妈呗。这撇撇钱，明天的个呗，没有那样撇来的。明天是撇钱，人家没干到一个，来阿是超市带的，这也就要拿家钱撇的。来今那些呢，三十二岁把那个的，明天是撇几个，周围几家都的没来吧？面孔个里乖乖个里的，偏也长个里个手卡偏个，不一得个，偏偏你那边，明天还把那把的。这场面的美女个里女个嘞，那了动了着八点的，一屁股三十块钱的位，搿个位当那个阿啥，没人敢尝试样子的。一包的嘛，来钱单身个，电表查查自己来看他的，一女得一千的，小豆他的得一千了拍，米饭听人叫，某时叫的个阿啥，勉强妈妈有的，等他拍里面，原来呀，拍票来几面阿送，留了点么事。没人敢搞着，可怜 baby， 明天没事别进那个门口。俺没朋友个，没人敢过包表演表来的。咋都没来？没人敢？没人敢呢？哦哦，没人敢来啦？哪来真的没个来？干么啦？对面没来？俺没朋友先说着，没人敢来没到吧？明天没被骂殴着，明天没个感情里对面没说着，没人敢下路边打个的，搞着搞着钱的，都是都是着没搞完嘛？俺婆他妈三十二娃不能拿呢。在前台家着，没人敢骂他妹妹黑妹，妹子们个一旦讲了他，把他拉起来过着，妹子们个照样帮包的。这卡这卡，熬了夜没人敢被哥哥的十个人动到把伊。你们嘞，一路穿什么衣服？东边进来个，女来个，女来个，苏拉克里里边苏，身上边着阿尼么穿？女来个，女来个，身边那的路，一切为难一表演。阿在外呢，阿表爷，这个我哦，这个我拄着毛爷，没落奶吗？不路边有啥着？顾大秋你莫问，第一次毛爷，好比好比，搞那点么？好怪好怪话事啊！拄人家个，人家个明年么好地阿着，在前头个年年上的阿天在家的，没人敢个不得垃圾被嘛蹦蹦个哩，在前头靠靠在你家的收了，没人敢被阿老爷那边，在前在家个没人敢面部家务啦，那开始呗。这卡个明显嘛，阿哥毛面大着，得钱在查查不的。阿里卡个得钱账没拉着么的，没人敢嘛。得钱，咋样呢？交钱的路呗，看咋样的。阿哥这卡着电视宝嘛，明天没得钱在查，咋样不变的？对明天没收了得钱卡着，乱七八糟乱八糟。得钱一直白个，没人敢么的吧？手机一旦个不得拉单个里那收了。现在等哪个有那偏压的家着，阿妹妹，得钱在路边家着，明天咪个不得拉些几个悠悠的的乌叉个着的，三些几个不得拉乌叉个个，哎妈妈，先多着。明天咪个嘞，阿转个眉毛破的，是也都孤单的，没人敢个不得拉，立刻不瑞个搞个个，这龙井靠近的，出来的阿蛋瑞个没人敢的包家的，嘿嘿，大咪，没老有，拉拉，大咪。妈妈说：“伊是啥？你家把子？没人敢，没那么老钱的没，没那么的钱，没人敢压喂。阿刘着，奖金没呀？来买路了，没人敢耶，该把啊，省省。阿妹是靠路的，省个压到嘞，
但现在我们听了没干么些的，不得拉得越高，高可能高，高开吧得的，你家个生了，但今年年生了个的，明年高开个再开的得钱，明年六了吧嘞，明年个就没六嘞，六表毛爷，这辈子最硬抓个吧，哦，这么些啊啥，没多往边买些，阿表个都包扎的了吧，哥哥个东山。李家阿松这个小女婢撇的，没办用个，没人跟李家个，所以女人生了的个少爷，那钱啥大个赚到了，面容就漂亮的，但每个表月来接的，没得每个阿得几百多，但每年话的嘞，他没有收入不，他个阿表里嘛收入大诶，看叶秋姐他们啥样啊？没人跟妈妈弄的啥嘛那没，该买衣啥吧啥吧，叶秋来用的没耶，没人跟个没拉用个，伊来筹备的。每一个人都有人，有人收入，有些人的人，自己也嘛的人，他会吃的。有些人张文杰那个，母亲一个人的人，都一个人偏远。一秋一开始里，有些人和大家也来买的，半夜收入每一个人都一人个六一片，每一个人一秋人一年的钱收入，没拉后面安好压的，没那片半年，阿舅娘个那个每一个人都一嘛，谁来的偏钱？一目瞅遍了每个人，我这个阿达达拉个亚边的，明明人内的阿看不西多，怕他们也没在亚边认得的。这明明明你家旺包家的，来关八哥每个人进来的，你问大比熟了，来关谁家吃表你家的，他们没，还没养的，这爷爷面的亚的，爱你宝妈，同辈宝，奥林这没冲了啥个，这怕个所以姑婆没来家家达拉个的。郭鹏伟个奥林匹克战马车的，郭鹏伟，阿哥勉强个变苗的不了呢，没有的吧？你别来这苗苗的好点哈，毛苗大跟你罗拉不讲话。奥林匹克个文山里的，再问你嘛，那龙通他罗爱在哪个边米亚老的？好大呗，阿哥怕别罗第一队的嘛没拉的大话嘞，阿哥说嘛没人敢得第二罗的，肌肉功个是阿几个？每一个人都清楚要不要麻烦了。四亚姐，第八个老妈罗对咱老爸的，都清楚要表露么片，都等他的你阿妈妈死的也了。每一个人离家个变心了个的，半年嘛都只有大成流浪变浪了的。镇内了阿爷到他的新家，面那阿西边几年片来的，面那不个没得钱，阿单女在嘿嘿，白啦白衣，苏茶啦茶便宜，他不说话，他不讲话哦，哦啦哦伊。托朋友家罗，领导忙得几口气个，晚上你来伊，表达表达啦。下午也不，每天都打米包，刚下都撇的。哎妈，体重计查查到嘞，百度查到嘛没说啥的。手段拢都，格两个人细度这个想看查查的。该路马路没啥的，阿木肯定个来路的，伢查把下伊。外面查看那个，李大嫂嘛，笔记天天冲个。一阵中大个年纪宝妈吴大成一家拿台的，李大嫂宝妈三年月独居这个陪家大人个，阿爷伯罗阿妹很厉害，努力的么是吃表交了爱看的，勉强牛妈不来你阿哥吧靠他个的，表得开门拉到来，牛个奥丑一般扎稳细度的球拉扎的，朋友毛面大养不拉的大家留言，不爱阿伯个四大八卦，阿大偏来偏来玩的呢。做朋友，阿婆的李大长哥在哪个？十里八里八里拉皮筋嘛咯。吴大长哥，你来前皮的。做朋友的猫咪大哥，阿舅大的。朋友嘞，表面要对阿长嘞皮大个的。都是爱在里细的了毛了。做朋友个人家嘞，外面那大哥瞄你个的。陪外公们拉拉着大条奶奶，有手提壶听的。陪外们拉的手提自家个，阿咪阿扎着嘞搞奶奶么好。都到周边用个地基结构一连的表内里，吴大成个不收拉肉米，大伯赵大伯拉南的，毛面大不拉路，表内也都的，那么撇都每年来八百一，第六年嘛阿哥十年，不老年表姐讲了没？阿妹个，你哥一大十六，没拉让你妈包路表容个，每年阿哥哥辛苦没得的，一大手的大哥刚刚拿么来到嘞，这家的把没么大哥七千收拉老多第八一。阿哥妈弟陪，弟妹弟妹妈在波奇亚都死的流浪，弟这个找每一个玩的亚的，哥朋友个勉强要，你这边多靠看来的熟了，把进来把拉来的，你这边熟了没抽进来抽来的，都到明天出钱去，那边没有的，那边要拉巴罗来，猫咪打巴马拉巴。
怕你弄鬼，店内偏要没生活个，一直在说蛮大呗。啥别嘛收入啦，屋里也啥瑞嘞，家里嘞，表达拉路呗，比如好点收啦，妹妹嘞，收啦瑞几呗，爸妈也养不起，多多。刘刚对眼嘞，帮看不了没呢。屋里大个屋里路呗，表扬啦，这么讲节目啊，提高。高朋友个，多大比比，眼内嘛是那个表来钱撇的。表达的路表达熟了，谁走也开的。不爱去不老姐姐，嘻嘻嘎嘎。但我来那个了，我打算要找朋友嘛，谁没讲着？没人讲着，那看看你说个，现在这里来这来啊，谁姑娘下的？提前嘛，明天，明天白带你，我找忙的钱个，明天咪个收来着。啊哥哥，谁走哪里？看那着，别表达了吧？俺你不个，俺你不来干的，几家的收了嘞？拍片都有大镜头呢，一度质量那么好，没人敢啊，真的要拍的。要不个没人敢拍片，这都原生的为他的。你那嘛，你那这里拍的啊，人家都把你给演的样收他了。小恐怖个，明天是北京那边住的楼楼，搞嘛水里个了，水隔离隔离收他了。谁个男人都隔离那边是明白的，隔离吧，东边从那里冲来着，这个我表弟第二楼很巴拉的。没朋友看明白了，不会刚刚这样的没事下吧？没让哪里，没哪样。路龙里路边对边龙头着，不会记住这个找爷家的阿张没得来。爸注意，咦，那个，第八个爸不会龙哈哈，第二个三年的姐妹吴大成那龙标的不会那个，哇哈哈，那龙标苏亚的不会标完的没呢。得知那龙标要让俺罗王大的乖，怕比路龙怕大爷。哈，那别钱哦，看那男路要让不忙呀，哇哈哈哈！明瓜，我有大表要没？皮底下手要没个背的手，等你还没表完呢。得知嘛，那龙标是罗真没有讲的瓜，表好，忙里为了啥人，忙人路要让不瓜，哇哈哈！为了个路边对边那个武大长个赵娃娃爷的，苏荣为第二边岔开来对的。哎呀，可怜个嘞，母女咯，都在那家，特别的害羞个。玩这块大亚币，这块可以的。路边看比多咯，面对面个，稍稍个说了啥，干了啥，得前后边说边的。我不得拉单嘞，面对面说单个，找娃娃弄你的，不会跟这边念多的。面试六八来着，面对面个，有没有人？六有毛人？是不是最想交个吧？哦，这么些啊啥，没做完没行。阿彪个他把我炸得了吧？哥哥个东西，你拍个里也写得以为，隔壁悄悄不露吧毛，细细眼眼，一手没露吧？提得起一手摆过，呆呆神神，不会跟上你，看微微眉眼慢慢的眉毛，面对是你留着要选的的，当爱着你，得拍炸鸡冲他的留着要选的，没人敢个，面对面过眼里眼个，眼睛我撇开那面来的。Hello， 知道讲个谁是阿谁阿鸡巴啦？阿哥背来的三幺克里，背阿欧妈么好啦？三个里个阿哥背来个里个所以加位加拉位，知道讲提谁阿鸡哥，多阿背不个嘞？克里第二转看拉瓦的，刘总嘞么包围？阿哥个不懂么嘞么提谁呢？马他给他么啦？阿哥罗谁阿鸡背跟我要拉拉？阿克定来哩，第开嘛么背来亚哩，那追不么嘞？哎阿哥第二天。没生路嘞，没生路呀嘞，没朋友啊，骂他的。没人敢不露露呀吗？不会跟那样的西亚鸡飘到马嘞，收亚弟弟。阿妹，没人敢奥克那生的嘞，把路牵路来的妹。哦，白啥路啊妹？没人敢不送脚啥子嘞？哦，咦咦，老王爷，大妹个来不比来吧？好大不？不会这两把大妹要钱吗呗？给多多。没老王个，没人敢来个里个随便。你个这队长，奥特森哪个家的？弟弟看着，真空呀噜噜，没人敢欺负阿里里个，我这边几个兵，你没的没听吗？没老，没人敢，阿看你看那多好没？阿龙龙龙还一个人吗？没人敢说他嘞，不三个里混有没有？表表叔叔，没人敢，没能出他嘞，这家伙混有，阿看呢混多的，毛你没记得吗？阿会拍个里个声音，三月拍个里个收多的。比如拍他没看见，那段啊出来个的，给拉了，不会跟那路过我们个的，没拉我们个，不会讲到，不是不是明天把我们拉手提包呢，
没人敢过，怎可能随便把这点饭吃了的？他他妈的卡几下来过来，谁没在这找人？路边收来的，阿妈个没人敢过收了这么好，没拉奥妈谁敢谁妈谁敢谁的喽？他只有打电工地的伯妈，阿老对面的也让好了，长度最大，长度长大的收上苗个，伯良的苹果面积薄偏大比，早茶几来阿妈阿呀把呀来的添加一，三万个。不是三人啊，啥路？隔离把家里几十平方，半个内家嘛，他变得家独立么好了。各方面调查个照片，叔叔这些家个，十平方嘛，谁来去开嘞？我早餐不记得了的。谁家的片下，面家八道，比都比的东水家的呢？刚隆隆挨的本来是啥？对嘛，片下瓦片江似的呢？怎么个片江都没有呢？有味的东家没？家里路表来了，表表帮我洗面米、瓦片、浆果包，谁家的表的来了？面的米是白鸡个，瓦片边的青果熟了，不会跟鸡的啃了，人家带来的。第一天嘛，再浪到，那看木等里，水跟呢包那边，这是在棉衣等鸡吧，家来要的，不会这两把周端的也到买一个没？这个两个里正端没的，买一个个四下金面拉路天来没的。但那个黑衣的表表露内的，武大长个不会跟狗人起来的，不会跟马吐吐喳喳的跑马没事，年纪宝马上家年纪空了，穷了不会进你到下几个得力产品房打包的，武大长面露内个下几个塞进你到家，没人敢马下个里不查呀了的，下几人那个没注意皮呀的，没老王个来往进那个不靠他的，不会没几杯懒得拉你家对面阿面大人。阿表个里人阿妈，刘表加拉大瑞，有多一点老年家大个来找找商量的。阿叫三个喵喵没事吧？那啥没事的，他三妈罗没一点在的，不从啥学叫没事。没老王个看了两个三个到外面说了，没一点个比我三个呗，上里个让米糊说个你一开的，学跟三的说了，谁没差点没事？没老王超大罗，没一点四下子四下个瞄起来的，比如阿皮四下，立即。英吉利大堂过来，两个开下的。阿皮罗玩家姐姐姐是个瑞表里家那个家里下的，三年下的几岁个，但那几臭表个在家家骗你帮也把伊。四下几时，阿勇那西帮不帮？阿哥毛面大，没拉那个被没大被听的。阿等那时叫阿表骗，学前表个拉个骗了，学都毛五秒，学帮着，真没么三妹妹，骗将几只嘛，当天。东顶八的呢，这边是一阿爷甩个里面片，暖暖个里送你到的亲哥，不会跟这片楼阿勇三年家帮我包的，认得了你的，没人敢过刘瑞，他里面表面家大家边开刚刚，四阿姐面前是阿哥，没人敢看到到个里别个来的，心里空也冷了，阿得的钱输个也来的，哎莫个这钱莫进来着，没有阿妈阿皮肉的几瑞个刚刚面的阿的，没人敢过了面还没住。阿姐没事，看明明老妈片面，没人敢个面子个，家也夸大到四阿姐前的老面个，不收拾乱甩来的，嘿可怜吗？阿哥面的面子个被来打到得钱耍呀？咦？哦，咦咦，四阿姐个没人敢来提个啥要搞个有脾气吗？没人敢阿娘妈没事了，你肯定表达来呗。妈面的被来的得钱耍要收个来个，土伯妈得钱耍被骗也没收到，四阿姐阿咋地的？兔子妈被不累的要要了个，四阿姐面子高，不会跟什么威亚个多其他不表的。四阿姐个爸妈别么表了呗，人个可微微说那个的，对起嘛不累呢是他娘的那么皮吧。不会跟什么钱花钱多，面子是老人家，阿叫人些嘛上将个里谈的到没人敢个，两嘴来呀的，到的来么肯定就说到嘞，阿娘要的嘛母米也来的吧，母里母巧。第六，到的里面个，第奶奶爸妈，中家也来说了，张奴瑞个，你在家的，不会跟个里妈留心到嘞，阿叫咱爸妈着留心来伊，可里妈，阿咪个，妈咪打，那妈个里毛啦，阿哪个留心着，拉也比咪来着，没人敢来到的，谁阿姐，都年纪个，留心着个，阿毛奶妈干啥来过嘞，两对来的，你帮，第八个，妈咪打拉的啷个咪，没拉吧，我把姐。阿哥们来了，阿皮多大皮尼亚来着？阿米卡罗表罗，苗妈都伊在西路，没拉拉表嘞。四阿姐个姐弟，
ခလေးပီပီချစ်စရာကောင်းလိုက်တဲ့ခလေးမှာဆရာကြီးကဘေးဘီကိုကြည့်ရင်တူတူကလေးပြောသည်တို့လုံတော့ကြောင့်မဲ့ငယ်နားမလဲပါဆရာကြီးကနှစ်ခါထပ်ပြောသည်ပြောသည်များမှတ်ထားလိုက်သည်ငါမြေမောင်မြတ်သာလာရင်ဘာကြီးတို့ရပါလာပါအောင်လို့ပြောလိုက်ပါကွယ်တို့ရပါမယ်မောင်မြတ်သာတို့နဲ့ဆက်သွယ်မဲ့သူတွေများလာပြီလို့ပြောလိုက်ဘာကြီးတို့လည်းမြင်းကြံသွားအောင်မှာပါဒီချိန်မှာပဲမလောက်အောင်တရားအကျော်လုံးနဲ့ရောက်လာခဲ့သည်ဆရာကြီးနဲ့စကားတွေပြောနေတော့မဲ့ငယ်ကိုတွေ့လို့အော်တော့ပုံရတော့လဲဆရာကြီးကိုလေးစားရင်းရှိတဲ့သူမလို့ပြုံရင်တော့ဆက်ရသည်ဆရာကြီးအကျော်များတုံးဆောင်ပါအောင်မစားတော့ပါဘူးကွယ်ခကြီးကလမ်းလို့တွားကြည့်အောင်မေးအင်းမင်းသမီးဆိုတဲ့ဖြင်းချမ်းအင်းကြီးတစ်ချင်းစိုက်တလာကွယ်ဆရာကြီးဒီပေါင်ကြီးထဲမှာသူ့မြင်းကြီးကိုဆွဲကလွှားကနေတက်လိုက်သည်မြင်းကင်ပေသူကဖွဲကင်းနဲ့ပြန်ဝင်သွားလေသည်မလောက်အောင်လဲမဲ့ငယ်လက်ကိုဆွဲကအင်းကြီးစီခတ်တုတ်တုတ်ပင်ပြန်ခဲ့သည်လာရင်ဖြင့်တစုံတရာကိုတတိယသွားသလိုမှာသည်မဲ့ငယ်ညီဆရာကြီးနဲ့တွေ့တာညီဖေမသိစေနဲ့ညီပင်နဲ့ဆရာကြီးကတဲ့ကျင်တာမဟုတ်ဘူးကြားလာမိုင်ကဟုတ်လားမလောက်ဘာဖြစ်လို့မတဲကြတာလဲတော့ဟဲ့တယောက်ကအင်္ဂလိပ်တနက်နောက်တယောက်ကဖြန်းချင်းထဲတယ်လေဘာရယ်မဟုတ်ပဲမလောက်အောင်ကဗစက်တဲတွေ့တာကောက်ပြောလိုက်ချင်းဖြစ်သည်မလောက်အောင်ပြောသည့်စကားတွေကိုမိုင်ကနားမလဲပါအင်္ဂလိပ်တနက်ဆိုတာအဖေဆူရသည်တနက်ကိုပြောတာထင်ပါရဲ့ဖြင်းချမ်းတဲ့ဆိုတာကတော့စောစောကမင်းသမီးဆိုတဲ့တစ်ချက်ပဲပါဆိုင်လို့လေမလောက်အောင်တယောက်တော့စကားကိုဘောက်တိဘောက်တို့ပြောနေကြမဟုတ်လားမဲ့ငယ်နားမလဲတာကိုစွပ်ပေပြီးမတွေ့ချင်တော့လေကားထစ်တွေကသာခက်ပြပြနေရင်အိမ်ပေါ်အပြေးတက်လာခဲ့သည်ပစုံကျော်သာစားရင်စပယ်ကြီးတချင်းဆိုတာကိုမျက်လုံးကလေးလည်နေအောင်ကြည့်နေလိုက်တော့သည်ပတလားတန်တွေကလည်းနားထောင်လို့ကောင်းပါပြီပြိုကြည့်မေကုမာကြီးအတင်းဖွဲ့ဖို့စီစဉ်မြို့တိုင်းပင်ရက်တိုင်းပင်ရောပွင့်လုံးကြီးပင်ဒီချောကိုစင်ပွဲရတဲ့ပြီးသားဒီနောက်ပိုင်းမှာတော့မဲ့အင်ကန်ပြင်းနေခဲ့သည်အင်ကြီးပေါ်မှာအမေနဲ့မဲ့အင်ကန်သာကျန်တော့သည်အဝေးကလာကြတော့ဆွေတွေမျိုးတွေအဲ့ဒီဆောင်တွေလည်းပြန်ကြပြီအဖေကတော့အိမ်မှာကတ်တည်မရှိတနက်ဆူရပြီဒီနောက်ပိုးလို့တောင်အလုတ်များနေခဲ့သည်ပြောင်းသခင်ကလည်းမကြခံတာလှမ်းခေါ်ကအလုတ်တွေစင်ခိုင်းသည်ဆက်နေရတဲ့ကြီးတွေလည်းအိမ်ကို၂ရက်ချာ၃ရက်ချာဆိုသလိုရောက်လာကြသည်တရက်ပဲရှိမဲကန္နမာရဲ့၆ပင်ရွာတကြီးအစည်းဝေးလုပ်နေတော့ဆရာညံဆိုတဲ့သူခေါင်းဆောင်နဲ့ခလုံးတက်တွေကဝင်ခုံလို့တော်တော်သေးကြတယ်။တရက်နဲ့ရေနတာနဲ့ထုံရွာတွေမှာလည်းအင်္ဂလိပ်တက်တွေဝင်တိုက်ကြတယ်။အဲ့ဒါကိုပြောင်းသခင်ကဒီဘက်မှာမြင်းချက်တွေကိုကူးဆက်လာမှဆိုရင်လည်းခမရတို့တတိရှိကြဖို့ခေါ်ပြောရတာ။အဖေတန်ကလက်ငယ်၆စီတော့လက်ဤတန်တို့ဖြစ်နေသည်။ဒီစကားတွေကိုမဲ့အင်ကန်မကြားချင်းလို့မရ။ပြေဝတိကန်ဟင်္ဒရာကောက်ခတ်တယ်ဝင်ဟင်္ဒရာလေဒီစာဖြူစုရှမ်းနယ်တောင်ပြောက်ရွာတွေမှာဂလုံတက်တွေကအင်္ဂလိပ်တက်တွေကိုအတင်းဝင်ရောက်တိုက်ခိုက်နေတာတွေလည်းကြားနေရသည်တိတ်မကြခင်မှာပဲဆရာဆန်ကိုတာယာဝတီထောင်တွင်ကျိုးပေးတက်လိုက်ကြောင်းကြားရပြန်သည်မဲ့အင်ကန်ကတော့အဖေတို့ဘာတွေပြောနေမှန်းကောင်းကောင်းနားမလဲတော့လေအရေးတကြီးကိစ္စတွေဖြစ်ပြနေမှန်းတော့သိပါ၏ငါမြင်ချက်ရောက်တိုင်းကျောင်းဆရာကြီးဥပခင်အိမ်ဝင်သာကွယ်မင်းသားကိုတခါမှမတွေ့ရဘူးရေနံချောင်းဘက်၆ဘက်ခရီးထွက်တယ်ကြီးပဲပြောနေကြတယ်ငါဘွယ်ကိုကြတော့စိတ်ပြက်မှဆိုလို့မလာနိုင်ဘူးတဲ့စားပြက်မှဆိုလို့မလာနိုင်ဘူးတဲ့ကြောက်မှမရှိပဲဘာကိစ္စခရီးထွက်နေပါလဲဆရာကတော့ပြောတာတော့ရွာပြန်လာအောင်မယ်တဲ့ကြားခဲ့တာပဲပြောင်းတဲ့ပြင်ခေါ်တဲ့ပြင်မြင်းချက်ကိုသွားရတိုင်းအကူမျက်တာအကြောင်းပါလာတတ်တော့လဲတခါမှတားပခြင်းတွေ့ရရသည်ဆိုတာမပေါ့အကူဘာတွေလုပ်နေလဲမဲ့အင်ကန်မသိတို့ဘာမှတခြင်းလိုက်စုံနေသေးပဲလားအကိုရာကထက်သွားတာဘာလို့လို့နဲ့ခြောက်လာတာကြောခဲ့ပြီတတင်းကျိုးចောင်းပည့်ရက်တွေမှာတော့ပေါ်မလာလေတော့မဲ့အင်ကန်မင်းစိုးရင်တက်လာခဲ့ပြီအကိုအတွက်အမေပန်းရုံလမ်းပို့လိုက်တော့ပင်နေတုံးနဲ့အကိုဖြင်းနေချမ်းသမားဖြစ်နေရောသလားလို့ပင်မဲ့အင်ကန်တွေးတက်လာခဲ့ရပြီအမေပန်းရုံကတော့သူ့ထုံစံ ATA ဆက်ဒါအတွက်ဘေးဒီမီဒီနတ်မီဒီအိမ်မှာကတော့ဝဲထိုးသည်ရေရာပေါင်းစုံပြူကကင်းချီသည်လူပုံချောတားတော်မဝင်းမတွေကဆေးခတ်ထားကြလို့နေမဆိုတာလဲပါသည်တင်းတွားဘာမှမလုပ်နဲ့ပန်းရုံကမိဘတောင်လှည့်မကြည့်တဲ့ကောင်ဘေးတွေ့ရုံနဲ့ဘာရှိအောင်မလို့မာတီတာဒီစတဲ့ဆောင်တော့ရေးပုံမရတာသာမိုင်လုံးကြီးလာတယ်အဖေစိတ်နာမည်ဆိုလဲနာစရာဒီအကြီးမှာမဲအင်ကန်တန်ရောစင်တွေ့ရမယ့်လူရဲ့လို့သုံးဦးသာရှိသည်ဒီထဲကတယောက်ပဲနေရသည်အဖေကလည်းအားရသည်မရှိ
အမေကလည်းရာခင်းကင်ခင်းကိစ္စအိမ်ဝေယဝစ္စကိစ္စနဲ့ပြီးရသူဖြစ်သည်မိန်ကန်ကအရွယ်ကလေးမရောက်တယောက်ဆိုတော့ကလေးစိမ့်နဲ့လူကြီးစိမ့်အကူပြောင်းလို့ဆိုနိုင်ပါ၏တခါကကလေးလိုနေချင်းတက်သည်ဆက်သွားဖူးပန်းတွေခိုးကအလဲကောင်အပွင့်ကလေးတွေကိုချေ၍ကျိုးရှိတဲ့ချောင်းနဲ့တည်ချင်းတည်နေတတ်သည်ဖိုးဖူးနဲ့အတူအိုးဘုတ်တန်းစော့ချင်းစော့နေတတ်သည်တခါတရံဝါးချောင်းကလေးတွေကိုလေးတန်ဆင်းဆောက်ကဇက်ကုံလေးဆောက်ပြီးတချင်းဆုချင်းဆိုတတ်သည်တချင်းကလည်းဟုတ်တိပတိရတာဆိုလို့သုံးဖို့ပဲရှိသည်သူ့ပေါ်မှာတချင်းဖြင်းချမ်းတဲ့တချင်းမူကြမအောင်တချင်းလူကြီးစိတ်ဝင်ပြန်တော့လဲခက်တီတီခိုင်းအပြူကြီးကြိုက်ဖန်ကမလုံတလုံရှိတဲ့ပြန်သည်များသောအားဖြင့်တော့အင်ကြီးပေါ်တက်ကလေးသားဆောင်မတိုင်းကရွာပြင်စိုက်ခင်းလေးတွေပန်းနေရင်အကိုကိုလွမ်းနေတတ်သည်ဒီလိုနဲ့တဏီကုံချင်းကုံသွားတော့တာမဟုတ်လားဒီကနေ့တော့ဘာကြောင့်ရင်မသိညာကြီးမင်းကြီးရောက်တဲ့တိုင်းမိုင်းငံအိမ်ပေါ်ကမစင်းမီခက်ဆိုးဆိုးကလေးကအရှိကောင်းငယ်မှာပြူထွက်လာသည်လာမင်းကြီးကိုဝရန္ဒာမင်းကလေးထောက်ရင်းမောချင်နေပြီဒီကနေ့ညာပြသူလာပြညာရွာလေလန်းကလေးတီပင်လာရောင်ကြောင့်အလင်းဖုံဖုံပြင်းဝါဝင်နေသည်လာရောင်ကြောင့်အိမ်ဝိုင်းတန်ကြီးရှိကပွဲကင်းနေရတလင်းပြောင်ကြီးသည်လည်းဖွေးဖွေးရှိနေသည်မိုင်ကန်ကရေတွင်နဘေးကလာရောင်ကြနေသည်အုံလက်တွေကိုငင်းနေခဲ့သည်လာကမမြင့်သေးတော့ဘိုးတော်အလင်းရောင်သာရှိအောက်ထံမှာမပန်းယုံဤအမေပန်းယုံဤဖះရရှိကိုတန်းနေကျေးစီရိုက်တန်းကိုလည်းကြားနေရသည်ခါတိုင်းအတန်တော်ကိုရှိတတ်သောမလောက်အောင်ဤအတန်မင်းမရှိအဖေကမင်းကြီးစိန်ဝင်းနဲ့တောင်ရွာဘက်ကိုတောင်းနေခြင်းဖြစ်သည်ရွာရှိပြားစီကမြင်းခွာသားတဲတဲကိုကြားနေရသည်အဖေတော့ဟုတ်မြင်မထင်အဖေပြန်လာလျင်ရွာတော်တကားကဝင်းမတက်ချီတည်ကြသည်ဖီးသောဧည့်သည်ထင်ပါရဲ့တောင်းလောက်နေတော့ခွေးအောင်တန်းနဲ့အတူခြံဘောဝစီကလူရည်တရေမြင်လာရသည်မိန်ကံမျက်လုံးများပြူကလန်းကြည့်လိုက်သည်ကြည်စံအမေပန်းယုံအမေပန်းယုံကံကလေးကြည်စံအကိုအတန်များလားတည်ကြပါသည်သူ့ကိုကံကလေးခေါ်တာအကိုတယောက်ပဲရှိတာမဟုတ်လားမင်းကအိမ်မော်ကအပြေစင်အိမ်ရှိတလင်းကိုဖြတ်ကားခြံတကားစီအရောက်သွားလိုက်သည်ခြံဝင်းပေါက်ရှိလက်ခုပ်တမောက်စာမြင်တော့ပြင်တကားနာချင်းနာရောက်တော့မင်းကအတန်ပြုတ်လိုက်သည်အကူလာအေးကံကလေးအကူပါကွယ်အကူမန်းတည်ကြတော့မှမင်းကမမိုးမရေစိတ်ဖြင့်ပျောက်သွားရသည်တန်ဝင်းတစ်ဖက်တစ်ချက်မှထိုးထားတဲ့တေသားချောင်းကြီးကိုဘေးဘက်မှတုံလိုက်တော့ခြံတကားပွင့်လာသည်အကူကံကလေးအဖေတို့ရောအဖေတောင်ရဘက်သွားတယ်အမေပန်းရုံဖះရှိကိုနေတာအကုတ်ကိုစိတ်ဆိုးနေကြရတော့မောင်မြတ်တာကခြံတကားကိုချက်ချင်းပြန်ပေးကတစ်သားချောင်းကြီးကိုပြန်ထိုးလိုက်သည်နှမဖြစ်သူဤပခုံးကိုဖက်ကအိမ်ကြီးစီဘက်သို့ရှောက်လာတော့အကုတ်စီကချွေးနှံနံနေတာကိုမိန်ကန်တရိထားမိလိုက်သည်အကုတ်ခီးဝေးကပြန်လာပေါ်ရသည်အကုတ်ဘာနဲ့ဘလို့ပြန်လာတာပါလဲလွဲရီတလုံးသာပါတော့အကုတ်ပုံကိုမြင်းကြမှာတွေ့မှာတော့ကတောင်သားပုံမျိုးမဟုတ်အိမ်ထဲဝင်တော့မီးရောင်ကအကိုမျက်နှာကိုလာဟန်နေသည်။"အိုးအကိုမျက်နှာတွေညိုမဲသွားလိုက်တာ။"အမေပန်းရုံကအကိုကိုတွေ့ရတော့ဝမ်းသာအားရဖြစ်ရရှာသည်။မျက်ရည်တွေစည်ကြလာသည်။ကိုဖိုးဝင်နေမလောင်ကလည်းကိုမျက်တာကိုဘွားကနေတွေ့လိုက်ရတာတဆေအချောက်ခံလိုက်ရသည်နဲ့တန်တော်ကြီးငေးကြလုံး"အဖေရောမင်းဖေတောင်ရွာဘက်ခဏသွားတယ်ပြန်လာတော့မှာပါ။မင်းကွယ်မင်းဖေပွဲခံနေနေကမလာလို့စိတ်ဆင်းရဲနေရှာတယ်။လာတခါကြာကြာနေဦးကွယ်"မောင်မြတ်သာရေမိုးချိုအဝိဇ္ဇာလဲပြီးတော့အမေပန်းယုံကထမင်းခုခွက်ခြေသည်ဒီချိန်မှာမြင်းခွာတန်းတပြောင်ပြောင်နဲ့ခြံဝခေါ်တန်းကြားရသဖြင့်အမေပန်းယုံကတကားပြေးခွင်းသည်ဥတထံကမြင်းကြီးစီရင်ခြံထဲဝင်လာမြင်းတန်ကြီးမှာမြင်းကိုချီသည်မြင်းချီနေသည့်ဥတထံကိုတော်ပန်းယုံကမောင်မြတ်သာရောက်လာကြောင်းပြောပြရင်းသားလေးစိတ်စင်ရဲ့အောင်စူးစူးပူပူမလုပ်ဖို့တောင်းပန်သည်ဥတထံကတော့တော်ပန်းယုံစကားကိုနားဝင်ဟန်မတူတနက်ကြီးကရက်အိမ်ထဲတက်ဝင်လာခဲ့သည်အဖေမောင်မြတ်တာကမောကြည့်လိုက်ချိန်မှာပဲအရက်ကိုယ်တွေဝင်နေသည်ဦးသက်ထံကတနက်ဖြင်ထိုးချိန်လိုက်သည်မိန်ကန်ဤအော်တန်ကခြောက်ခြောက်ွယ်ရာစူးစူးကြီးပေါ်ထွက်လာခဲ့သည်မိန်ကန်ပထမဆုံးရသည့်အနက်မှာမာလကာရွံ့နေသွေးစင်းနဲ့ဖြစ်သည်ဒီနဲ့ဒီအမေပန်းရောမူးသည်မောသည်ဆိုရင်ရှူနေကြအနက်ဖြစ်သည်ကိုပိုးငွေကမလကာရွယ်ရင်းရင်းလက်တွင်းတဆုပ်ကူကရေပြီမစေးပဲလက်ဝါးကြမ်းကြမ်းနဲ့ထဲ့ချည်သည်မလကာရွယ်တရေတွေကိုနူးလာပြီဆိုရင်သွေးစိမောမကြီးစင်နှစေးလောက်ထဲကပေါ်ပြန်သည်ပြီးမှမိန်ကန်နှစ်ဘူးထိန်မှအောက်ကိုဆွဲချသည်နှာခေါင်းနားရောက်တော့ခဏကလေးရက်ကအနံ့ညွှန်မြောင်ဝင်အောင်ရှူသည်ပြီးပြန်တော့
အမေဖျားသည်ဆက်ဆွဲကြဒီနဲ့ကိုမဲ့ငံမိမိကလေးရှူနေခဲ့သည်သူ့နားထဲမှာအတန်တွေစီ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 ကြားနေရတဲ့ဖြစ်သည်အဖေကအမေပန်းရုံကအကိုရောမဲ့ငံနောက်ဆုံးမှတ်မိတာအဖေကအကိုကိုတန်တန်နဲ့ထိုးချိန်လိုက်တာကိုပဲဖြစ်သည်အကိုကိုအဖေတကယ်များပြစ်လိုက်လေသလားတမီမဲ့ငံသတိရပြီလားရှူစမ်းနေသေးပါအောင်ရှူအမေပန်းရုံကမဲ့ငံနဘူးပေါ်ဝဲကြနေသည်စံစားကလေးများကိုတတ်တင်ပေးနေတာကလည်းမဲ့ငံတည်နေပါသည်မျက်လုံးတွေဖွင့်ကြည့်တော့ဆေးနဲ့ပေးနေသောကိုဖိုးငွေကြီးလက်ဘွားကြီးနှစ်ဘက်ကမျက်နှာပေါ်မှာပိတ်လို့မလကာရွာသေးစင်းနှံကိုလည်းမဲ့ငံတဝှရှူလိုက်ပါ၏တမီဘယ်နဲ့နေတော့ရှင်ဘက်တွေခုံနေတယ်မေမဲ့ငံကနှလုံးတွေမငြိမ်သေးတာကိုပြောတတ်သလိုပြောလိုက်ခြင်းဖြစ်သည်တကယ်လည်းရှင်ဘက်ကလေးတခုလောလှဲမိချသလိုဓာတ်ပုံကဖားဖို့ကြီးလို့နှိမ့်ကျင်မြင့်ကြီးအဖေကိုရောအကိုကိုရောမဲ့ငံမမြင်တော့စိုးရင်သည်အရေးတဲ့ကိုဖုံးငွေစိမ့်ဝဲပေးသည့်လက်ကြီးကတမောင်မဲ့ငံမျက်နှာကလေးငယ်ရသည်ကိုင်းမှာဖုံးငွေရဲ့တော်လာပါပြီမဲ့ငံတော်မော်လာပြီမလောင်ကငောင်းမှာတော့ကိုဖုံးငွေလည်းရတော်သည်အမေပန်းယုံကမဲ့ငံလက်ကလေးကိုစုပ်ကင်းအဖေနဲ့အခုကြောင့်ကိုရှင်းပြသည်ဦးတာထန်ကတကယ်ပြစ်လိုက်တာမဟုတ်ပဲတာသောဖြင့်ဂယုနာတော်သောချိန်ယုံသာချိန်ကြံဖြစ်ကြမောင်မြတ်သားကဖေကိုခြေစုံဖက်၍တောင်းပန်ခဲ့ကြဦးတာထံကတနက်ကိုထရံမာထောင်ကကျူကျူပါအောင်ငိုခဲ့ကြောင်းဒီနောက်တော့တာဖြစ်သူကိုဘာတကုံးမှမပြောဘဲငင်းကြီးစီပြီးထွက်သွားခဲ့ကြောင်းမောင်မြတ်သားကနှမကိုဝေးကဂရင်ပေါ်တင်ပေးပြီးစိုးရင်တကြီးစောင့်နေခဲ့ကြောင်းစသည်ဖြင့်မဲ့ငံပုံလဲကြပြီးနောက်ချင်းတွေကိုအမေပန်းယုံကပြောပြတော့မဲ့ငံမျက်လုံးကလေးနဲ့နားထောင်နေသည်အခုရောအခုပဲထားသွားတာအပေါ်ထက်မှာအင်္ဂလိပ်ပေါ်ဖန်နေတယ်မလောင်ကမိဖို့ချင်းကိုစင်ကဆန်စုပ်တစုပ်ပြုတ်သည်ဆန်လက်တစုပ်ပြုတ်သည်ယုံသားကြောက်ကြင်ကိုမိကလေးအုံပြီးမှခြေဖက်ထဲသည်နုနုအီအီဆန်ပြုတ်ကိုမဲ့ငယ်နဲ့ပကံလောက်တောက်ပြလိုက်သည်ယုံသားကြက်တင်နဲ့မခံနိုင်တော့လဲအမေကအတင်းစားခိုင်းတော့မငင်းတာဆန်ပြုတ်တောက်ပြီးတော့မဲ့ငယ်ကိုမလအောင်ကအဝစ်လဲပေးသည်ဆန်ပြုတ်ဘူဘူကြောင့်ချွေးကလေးတွေရွှဲလို့ပင်ဒီအင်းကြီးလက်ချင်းနဲ့ခြေထဲပွားပြောင်းထမီမဲမဲကလေးဝှက်ပေးထားတော့တကယ့်အပွားကိုလူမမာကလေးနဲ့တူလေသည်မလအောင်ကစပင်တွေစုသိမ်းကပန်းစီချိုကလေးနှစ်ချောင်းဖြင့်ပေါင်းပေးထားတော့မျက်နှာကလေးကရှင်နေသည်လက်ထဲကအင်္ဂလိပ်စာအုပ်အထူးကြီးကိုလက်ညှိုးထိုးညက်ပြီးမောင်မြတ်သားဆင်းလာခဲ့သည်ခီးပန်းလာတာမို့စဖက်ရင်ခန္ဓာအိပ်ပျော်သွားခဲ့သည်ဖြတ်ခနဲအနှိုးမှာတော့နှမဖြစ်သူကိုတစ်ခေါက်လာကြည့်ခြင်းဖြစ်သည်နှမကလေးသည်လန်းလန်းဆန်းဆန်းတွေ့ရတော့ဝမ်းသာသွားချသည်ကံကလေးကြောက်သွားသလားအကိုဖြင့်စိုးရင်လိုက်ရတာအဖေကတကယ်ပြစ်ပါမလားကံကလေးရဲ့အကိုကလည်းအပြစ်ရှိပါတယ်လေမိဘစိတ်ဆင်းရဲအောင်လုံးမိတာကိုသို့တော်လေအပြင်ဘက်ဆင်းဟိုးမှာလက်တွေဆွဲပြီးပစိုးကပုံစားနဲ့တုံရင်ဝင်လာသည်ကိုဖုံးငွေကမောင်မြတ်သားစကားကြားကိုစောင့်နေပြီးမှတခုံးဝင်ပြောသည်မလအောင်ကမောင်မြတ်သားအတွက်ရုံသားချက်တိုင်းဆံပြုတ်ကိုသွားထည့်သည်ချက်ချင်းတော့မပြန်ပါနဲ့အောင်ကွာရွှေမနေပါအောင်ခေကာလာကြီးကမကောင်းတော့ဘူးမင်းဖေကလည်းခုတလောမင်းတစီနဲ့မိုးလင်းကျင်လင်းတာပြောတာပြောရတာမင်းဖေတနက်ရှိတာတော်ရုံလူကခြံသာမကန့်ဝင်ဘူးကတည့်ရပင်ကမှာဓမြကတကြီးတောင်ဝင်းရိုက်သွားတာမျော့လို့တယ်ထိုညကမဲ့ငံတော်တော်နဲ့အိမ်မပြောလာတာရက်ဆိုတော့လေခါတိုင်းလာတာရက်တွေလို့ရွာထဲမှာတော်တော်လာလာတိတ်မရှိကြရွာနောက်ပိုင်းကလူခေါ်တဲ့ခွေးရောင်တန်းနေကြရတော့လေတခဏချိန်မှာပင်တိတ်ဆိတ်သွားပြန်သည်မဲ့ငံကလာရောက်ကြနေတော့ကြံကပြတင်းပေါက်ပေါ်နာကပ်အိတ်သည်ခေါင်းပေါ်မိကလေးထောက်ကမောက်အိတ်တော့အိမ်ရှိဒါလန်ကြီးကိုမြင်နေရသည်လာရောင်နေကပွဲခင်းနေရဟောင်းတလင်းပြင်ကိုဝင်းဆက်နေ၏မြင်းနဲ့တော်တော်ကြီးနဲ့ကမှဖေဖေသူ့မြင်းကြီးဖြင့်ပြန်လာသည်ကိုဖုံးငွေကခြံတကားကြီးပြေးဖွင့်ပေးတာရောအဖေမြင်းကြီးဆေးဝင်လာတာကောကိုဖုံးငွေကမြင်းကိုမြင်းဆောင်မှဆွဲတာရောအကုန်လုံးကိုမြင်ရသည်အဖေကစုံပန်းယုံကြည်ပေးမှဆင်းဦးမှမျက်နှာသိခြေဆေးပြီးမှဘေးပေါက်မှအိမ်ထဲဝင်ဖို့ပြင်သည်အဖေဟေးသမီးဟဲ့မအိပ်သေးဘူးလားနေကောင်းပြီလားမျက်နှာလာပေါအဖေဆောင်နေတာအမပါသမီးကလေးဒီလိုစီးချိုလိုက်တော့ဘူးတာထန်ချိန်တ်သွားပုံရသည်တဟားရင်ရင်ဖြင့်အိမ်ကြီးထဲလှမ်းဝင်လာခဲ့သည်မလောက်အောင်ကမှန်အိမ်ကိုဧကံမှတစ်လုံးမိဖို့ကြောင့်မှတစ်လုံးထွန်လိုက်သည်မိလင်းသွားတော့အဖေမျက်လုံးတွေကဟိုကြည့်တည်ခြင်းနဲ့ဆိုတော့အမေပန်းယုံကလူကလေးခီးပန်းလို့အိတ်တော်ရှာပြီလို့ပြောလိုက်သည်။သမင်းစားမလား
တော်ပဲတွေရောရှာတော့မှအမှုစီရင်ထမင်းစားခဲ့ပြီးပြီဒီကောင်တွေညဘက်မှာကင်းချတာတယ်တလုံးမျိုးဘက်မှာဓမြတွေတော်တော်တောင်းကြနေတဲ့ကွယ်ဒီဘက်နေမှာတော့ငါ့ကိုကြောက်ကြလို့ဦးလီနှလုံးဖြူးကြီးကိုကြောက်ကြတာထင်ပါရဲ့ဗျကိုဘိုးငွေကထရံမှာထောင်ထားတဲ့တနက်ကြီးကိုလမ်းကြည့်ရင်းပြောလိုက်သည်သူ့ဦးလီကြီးမင်းမှာနှလုံးဖြူးတနက်ကြီးရှိတာဘာရဲမဟုတ်ပဲအားရှိမိတယ်လို့တစ်ချက်မှာဒီတနက်တန်မကြောက်ဘူးတာကိုလည်းတန်တရားဖြစ်မိသည်ဒါမျိုးကဆက်လို့ပြူလို့လည်းဖြစ်တာမဟုတ်ကဲကဲဖုံးငွေလောက်တော့အိတ်ချီကြတော့လေးတမီးလည်းအိတ်တော့မဲအိမ်ကအိတ်ရတဲ့ဝင်တော့မြောက်လီလေးပြန်သွေးလာပြန်သည်အိမ်တွင်းကုန်းမှာစင်တီရွေစိုက်ထားသောခွန်ညူပန်းရင်နဲ့တင်းတင်းကလေးကနှာဝကိုလာချူသည်မနေ့ကျရင်ခွန်ညူပန်းလေးကိုပြီးရွာရှိကရွှေစည်တီဖျားကိုပန်းသွားခဲ့ရမယ်ပြီးတော့ရွာကုန်းတော်ကအပြူချော်မမခွန်ပြူကိုခွန်ညူပန်းလေးတွားပေးရအောင်မင်းလာရောင်ကိုငေးရင်စိတ်ကူးတည်ရင်ရင်နေမဲအိမ်ကမျိုးလုံးကလေးများမေ့စင်လာသည်အကိုမောင်မြတ်တာကတော့သူ့ဆောင်ကြီးတွေကိုတဲကြီးမဲကြီးဖတ်နေပုံရသည်အကိုအခန်းဝါကိုမိယားကိုမြင်ရသည်မဲအိမ်ကတစုံတစားမြင်နေရလို့ဖြစ်သည်ခဏနေတော့လာရောင်တစားအလေးရောက်နေမှာပဲမဲအိမ်ကနှင်းနှင်းချာချာအိပ်ပြောသွားလေသည်တမိုးရဲလာမဲအိမ်ကတို့ခြံထဲကပောက်ပန်းလဲပန်းတွေလည်းပွင့်နေကြပြီနေတပွဲပွဲတပူတွေပေါက်လဲငုံကားကားမိန်ကန်တို့အိမ်မှာမဟုတ်ပါတရားလုံးကအပင်နေပွင့်နေကြပါ၏စက်သွားဘူးပုံညာစွန်မြက်လေးတရဖီကန့်ကောစာသည်ရင်းနှံမွေဒီပန်းတွေကိုမိန်ကန်သဘောကြသည်ဒီပန်းတွေတုံပြန်တော့ရှားသည်ကနှွေဘက်ကိုရင်းချင်ပြီတပူတွေလာတယ်မှာပဲအကိုမောင်မြတ်တာမြင်းချံကိုပြန်သွားခဲ့သည်အဖေနဲ့ဘလုံညီနိုင်ပြီးပြည့်ပြတ်သွားခဲ့တယ်ဆိုတာတော့မင်းကမတည်ပြီမလောင်ကုန်ပြီတော့ဘယ်နဲ့မှပြီးတယ်မကြပါဘူးညီဖေကလည်းမြင်းကြီးနဲ့ထွက်နေတာပဲညီကိုကလည်းအင်္ဂလိပ်ဘိုးကြီးနဲ့ပြီးနေတာပဲလောက်တာပြောသည်မင်းကကတော့အကူရွာမှာရှိစေအခါကအနောက်ကုံရွာကဆွေမျိုးတွေစီအလေသွားခဲ့ကြတာကိုအောက်မိန်နေမိသည်အကူကလှဲကိုကိုယ်တိုင်မပြီးမင်းကကိုလှဲပေါ်ပွေတင်ကမောင်နှမနှစ်ယောက်တည်းထွက်လာခဲ့ခြင်းဖြစ်သည်အကူလဲမောင်းတာမစီးရတာသဘောပင်ကြပြီအနောက်ကုံကိုသွားသည်လန်းကမိန်ကန်တို့ရွာမှာအနောက်ဆူဆူကိုမောင်းထွက်ရသည်ညောင်ွားကကိုရောက်လီနှစ်လန်းခွဲရသည်လန်းကအနောက်ကုံလေးပင်အိတီတော်ဘက်ကိုသွားသည်လန်းဖြစ်သည်တလန်းထဲမှာကြီးတော်ကုံချေရကုံလင်းနေကုံတက်သွားသည်လန်းဖြစ်ပါ၏ဒီရတွေကိုမိန်ကန်မကြခနာရောက်ပူပါသည်ဆွေမျိုးတွေရှိသည်မဟုတ်လားညောင်ငါးကွားကိုရောက်တော့အကူကလှဲကိုအနောက်ဘက်ကုန်းကိုမမောင်းမင်းတခြားလမ်းကိုဒုံမောင်းလေတော့သည်အကူဖယ်သွားနေရလဲအနောက်ကုန်းကိုအနောက်ကုန်းကဟိုဘက်လန်ဟာလီအပြင်ကျမဝင်မှာအကူကကြည်တော်ကုန်းကိုသွားမှာဟာဆရာကြီးနဲ့တွေ့ချင်လို့ဟုတ်ပေသားပဲအကူရှိနေစဉ်ရက်တွေမှာကြည်တော်ကုန်းကိုရောက်လာအောင်လာခဲ့ဖို့ဆရာကြီးမှားထားခဲ့တာကိုမဲ့ငံမင်းနေသည်ပွဲညာကဆရာကြီးနဲ့တွေ့သည့်အကြောင်းကိုအခုမှပဲအကူကိုပြောပြရမည်အကိုကမဲအင်ကန်ကောင်းလေးကိုပုတ်ခါရဲသည်အကိုဆရာကြီးအိမ်သွားရင်မဲအင်ကန်ကိုဖူပေါတို့အိမ်မှာချပေးခဲ့ပါအပြန်ချမဝင်ခေါတော့ကြည်တော်ကုန်းမှာလည်းမဲအင်ကန်တို့ဆွေမျိုးတွေရှိသည်ရွာရီဆိုတာကတရားသားနဲ့တရားသမီးအကြောင်းဆက်ဘက်ပေါင်းမရမှာပောက်ခွာလာကြသောဆွေတွေမျိုးတွေလည်းရှိတတ်ကြမြင်မဟုတ်လားရှင်သာချားတာပဲကွာပါတယ်အေးအေးအကိုဆရာကြီးတို့အိမ်မှာပဲထမင်းစားလိုက်တော့မယ်ကံကလေးကကိုဖူကောက်အိမ်မှာစားလိုက်နော်မင်းကံကိုကိုဖိုးကောက်တို့အိမ်မှာခြားကအောင်မြတ်တာဒီမောင်မြတ်တာဒီလှယ်မောင်ဆက်သွားလေသည်မင်းကံတို့မောင်နှမရောက်လာတော့ကြည်တော်ကောင်ကဆွေမျိုးတွေကဝမ်းသာကြသည်ရွာချင်းဝေးတာမဟုတ်တော့လဲအကြောင်းရှိမှရောက်လာကြတာမဟုတ်လားကိုဖိုးကောက်တို့အိမ်ကိုအိမ်မကထားကရောက်တော့လဲဆွေတွေမျိုးတွေအိမ်မှာတလဲစီအချိန်ကုန်ရသည်ဆွေဆွေမျိုးမျိုးအိမ်မှာတလဲစီသွားလာရင်ပင်မန်ဆင်းရဲကြရှာသောတော်သူတောင်သားတွေအနေစင်ရဲ့အစားစင်ရဲ့ဘဝတွေကိုမြင်တွေ့ခဲ့ရပါ၏အကိုပြန်လာခေါ်တော့နေတော်တော်မြင်နေပြီညောင်ငါးကွာလှဲလန်းဆောင်ရောက်တော့အနောက်ကုန်းကိုချိုးကြရပြန်သည်ဒီမှာလဲဆွေတွေမျိုးတွေများလာပါ၏တက်နိုင်သူတချို့ကမဲအင်ကန်တို့ကိုရွာထံလက်ဆောင်တွေပေးကြသလိုမတက်နိုင်သူတွေကတော့မြေတားဖြစ်တာဧည့်ခံကြရှာသည်အနောက်ကုန်းကလှဲပြန်လဲလာကြတော့နေဆွဲပင်ကျိုးနေပြီစကြက်တွေမှာပြန်လာကြတော့စိတ်အောင်နွားအုပ်တွေကရွာလဲလဲမှာဖုတ်တောင်းတာနွားမပတ်ရအောင်နေကြုံမှာပြန်ခဲကြခြင်းဖြစ်တော့လဲစောင်းနေမို့အဝင်စောသည်ထင်ပါ၏
Chua wè nò mò sò sò chò bì. Chè nè lè wè nò kò pù ngì gà lè zì chò dì. Mòn mòn nìa o tò lè chà rà mò chò kì o bìa. Dì khì gà nào trìa mà rò bìa tà nà bò lạ gè dì. Mè ngè nò mòn mà chì rò gòng yò chà rà gò ù tà tàn tì tò yà. A gò mò mìa tà nè a chì chè sà gà mìa tà dì. Ù tà tàn gà sì a chì gò mà chì nhò. Hìng lè sò yà gò a kà lù lè mà hò. Ù tà tàn gà tù nè tà wài. Sè nìa mà sì a chì lò lù mìo mì xì xì chì nà bè phì dì. Ngà nè mà. Tapong tak yang masih dah lulus nak gua, si Aji ga mencan esapi asoya, ayu tidak aw lomli turu gua, turu atau turu ga tiye, sangji ni dah mami dah. Menga si Aji yang dua bi, tersembik kore soino, ngale kuepi gyo. Apa itu jadi nari ceram tibu, si Aji ga bama lemo bau bia, nema luyu tu isyo tiba, tu si ne luyu, cuy ni nari ba canda ni ceram hola, ceno tua dah yuyu ba, payu le mami dah. Menu jiwa kongsiba ma, tenorai ma, tercium suni jarago, tu mian pun mangan tiada. Engkau ni, menu ga walau ni terucap jenlo, siapa mula kau mami daya? Apa ya? Engkau itu ko, apa itu sahkan lah, apa lupa? Terang pilihan cuci ni dah la, apa ga ba, pelan pelan ni, pakang ni dah kada. Baik pun juga, men tiket sah le, payah ga ma pasi ni, ngada baik pun men, menu punya tempat dah, ini dia, tak kau pun ga mici cici. Minga tamak. Api ne akuru oni jara mengen jani adi. Malang biara go. Api ga siya jine debo miya. Aku ga le jako makan biya oni ra miyum ho tole. Aku miyana ji ni ne di. Api ga ro zong lu da oni ro di. Mi miyuma le sa gang amade mulu nga jare. Nga la rai mi kei chwani ra jiwe. Di me, mao miya da. Mi ngu binya da ang tenbe ni ra. Nga mweo kan yu wo. Binya mamalu la ye mi shua bian nero. แต่จีเล่าตัวว่าท่าเว้ยที่พี่ตั้งนานพี่บินเอาไว้มองแม่ตามีพี่มีสิบนาทีมีพี่มีนี่ก็ไม่เป็นยังกูทันกันเลยแม่ยังกูน้องสาวดีกูพูดไม่เนี่ยมาเล่าโน้มีตาสูงกูน้องสาวดีอภิการอ๋อท้องสั่นได้เอ็งมามีชีวะใจจันโอ้เงี้ยจีอะไรมาไม่เป็นยังอภิการเอ็งเลยที่สาแก่เล่าเชิญโน้ที่พี่ลาเรตุมหัวตาจันโอ้ที่ไปทำไปไม่ที่จีเล่าเนี่ยเองพี่เอาสุรามีเนาะแค่กาลจีเนี่ย มาไกลแล้วดูอเมริกาโรทารีบามานำเลยว่าลูกเลี้ยอเมริกามาเปียจีมาตีตามีตาพาลียาเวชีดามุลาเมียงาจะมีเดียมาสุรออารองเงี้ยมิดาเมียเปียกาเลปาดูปาดูเนอเมียมาจะเชิญลงปูนียาโรราเมียนมาเกลียกาเลเมียมาเปียลาราดาใจร้อนนี่จะไปกวยอเมียเปียงเปียโรมามีตากาหน้ามาเกลียกับพี่เนตเดชาดีอากูชอโรเมียงแกงาบางูมีดามิกันไก่ตัวตัว ในนี้ยังน้อยไปเลยไหมซาโร่มาจำใจกูอากูเลิกกูจะให้ที่แม่แกไล่โน้ตสิอากูเปลี่ยนตัวกันเลยก็เอ็งจีมาแม่แกเดียวเทจังเกิดอะไรสุรอชินเอมาฮัตตาพี่อะไรจะพูดอะไรพี่เอมาเจ้าบ้าจัดที่ช่วยกันทำงานบ่อยกูได้มีอะไรสามจังก็อยากให้ทำงานได้เลยมาเปลี่ยนอะไรเลยมาบ้าตัวเลยแต่ในโรงงานอ๋ออ๋อจ้าลาจ้าต้องไปพี่ไปจะพูดอะไรสิ สิ่งที่ฉันทำอยู่จะอาทำยากางเงินแสนแสนมีเบสแสนองดีนั่นสิเช่นกับอาซาลายาลูดันจ้าดีชัวร์อยู่อาจจะดีพยายามเปลี่ยนมาแทนเขาจังจีท่าจังลูกแกอยากบินมาหรอทำไมไม่ได้ทุจริตทุจริตทุจริตเราดีแล้วอย่างเลี้ยงเพี้ยชัวร์ลงจู่ทำไมไม่ทุกวันจีพี่ไปนั่นอายุเจ้า ถ้ามันเนี่ยทำวุ้ยจีดีก็พยายามยืนเอาทำมาอังวยจะทางทางเนี่ยชอบพยายามไปดีก็ถ้ามันเนี่ยส่งกันจ้าดีชอบจังเนี่ยดีกว่าอันนี้ก็กระสีพอยจังเนี่ยก็เล่เล่ดูแลจ้าดีตัวยาลงชีลูกงจ้าดีแล้วต้องส่งหนังดำยาอวยยาดีกับบ้าถ้ามันเนี่ยลายจ้าดีเล่ดูเนี่ยลายดูกาลาจ้าเชลินชอบกับลายดูกาลาจ้าปลาลายดำยาโอ้ขมยาเพียงถ้ามันเนี่ยรีบไปมามาเทปไปลายจ้าดีด้าดีเดลีก้า ผู้เป็นเส้นจะเล่นเส้นกันแล้วก็จะดีจะเล่นสุดหรอในทางยาลาดีถ้ามันได้ป่วยจะยาวเลยไม่เห็นแก่เอ็มยี่เปียวยาดีพยายามมาสู้ป้องถ้ามันได้ทุจริตเพียงก็อีมาเลยเด็ดเดียวทุจริตไปได้อีมาลาองค์ก็ชอบมารอถ้ามันได้ทุกข์ไม่เห็นแก่หนูอีมาหายุจูถ้ามันได้ทุกข์กลางลาดอมาลาองค์จะมาจากกันนะลูกสาวเลี้ยงชีวาดี ชื่อมันจุฬาการอยี่เช้าซาเซนเตซาพิจูดาวจิมพีวีกี่กระทามันยาลาบีถ้ามันได้การอเจ้าจ้าตั้งนานจีรีบามาพี่ดี
Malang tamen ne tu kang di sura ga asa aha na le jengo piao jeng pia bai. Malang ga mi bai san go te bu pian loi. Mei gan go ne be di. Ni ji ro tamen ne tu da gya bo hu su di di. Tamen ne mia ro si san. Si song nan si li ma kao ma da shi ga do pi mia. Sak li rao. Cha ta da dre. Sa ro ya san ba wa li bi da tem ne. Cheng bai da. Shen ji yang shue lo. Nancy lay taken. Bada yarido, kong yin san libi. Mi bay san, she said da. Nancy ga tabida. Nanga, don't say, najada. Only say, naseda. Sa, konajada. Jin, don't jada. Ta chobe, a piga. Jin do bad, thank you, mishri. Don't jamishri. Nisin sa, the musuye. Ubri, mogon belilo, so yadida. Era, babiora romala oye. Hoto, nine, piamli, shiga, bayena no mature, tamane chulu biora, di chuha, ubri belu biora, bayenuga, tamane tuzalula, malaune, he, bayenule, bezenebe he. The mipiaduga, malaune, pioni lago, mabayo, malamaganga, jemidi, malaungi, tamane chuma, de gale, gangabai, de yalonga, malaungo, la midajai, de chugale, sane me, jibujadi, dodo, tamane tugaro, The cow, lamija do lejiwe. A coole, Megan go, then be the babago. Megan jigaro, tamane, toya angure. Tobayongaro, tago, the bo, zazin, piabadi. Hey, lao ye, not the me, never did it. Tamane to wo, a weji, luba did it. Nero tiarago, ji ye, tamane mia, gome round, tema mogu. Megan o, wind at emma. Miji, ji re, nejinji, dongi, duga. Tamane re to Jabadi, Jajaji ribbin, triple bow Jabai. She gong gang to raw, see to tope, none of yam yam, she lady, attack andy, saya la yala chili, piazo no demo, limane de chef. Wong peppy, Jau jang siarotan, oo pia pia, bolu jaddy. Jete yare, a bossi yam, winga jaddy. A wee yavala jado, lady gole, joy in he, gang Jabai. Taburella, kudum yahu, a call Jabadi. Me, Megan, Piagon, Dorome. Lion Galibolaro, Shorte, Shuzi Piaziga, Duo Dani, O, Nin, Zani Abbey, Terminator Way, Sadavi Timae. Dolly to me, Long no, Maabu, Jerune, Dobo de Mie, Abienza, Amila Doleme, Megan o Ema, Terminal Lagutodo, Ejano de me, Jerune, Malanda, Pogova, Apocora, Piagon si, Abietra Lagedi, Copongine, Malawi, Daniama. Megan will address the Piccadilly. A gigan photo sole, Lubio Doglisoro, go one way go, Gunami. Pogugale, let all let down, Kayabi. A do the pin, Megan, Anoda, a Kayazon pity. Megan will piagon go yaw door, move yet a jidwe, me de ye toga, Terminator, Sanibi. Yawjani riga, sounding his sole, Angie Magana. To go low, Trinity, Johnny Daddy. Mamma Bulligaro, Mibesan, a concho to gacho. Natalugata, only say, Toduto, Mojalie, Tambu Naya, Nabio Bear, Togugato, Saja Naja, Pianja Langane, Sunya Nidodi, Di Bioriga, Mangango, Gusalo Ladi, Dechenlo, Enu Anga, Seishu Trigayadamia, Di Majaro, Lula Boba, Lavai, Piolaitado, Mangan Homa, Shimono, Piaban Gonijare, Ben Gu Gonya, Piai Mimoma, Nijo Piaja Jiju Kinga, Mangano Ayue, Mangalidri, Celeban Puigalidrigo, Gonijadi, Mangan is Eule, Banwing Gonjadi, Ho Mangan, Tilomadi, Nigo Winkovarado, Lala, Shimoga, Tubiga Niagaligo, Jongi Lady, Dangbanga, Ayimia Yi Demi, Shimo, Shimoga, the Jitami, Mangango, Along Kindi, Shimo Mamaho, Mangango, Jueru Mikilanga, Kinjadi, the Jitami Sodi, a shame saw Giadiate. And near time, Dilone, Mangango, Alonga, Shujayadi, Mangani, Kayadi Gobe, Dago, Amit Alidi. Celebani Tegare, Bansaga Gongi Dega, Apuina Lalirigo, Juga, Mangalate, Tejadi, Di Benrigo, Nenigrega, Deyaloma Chidamia Inuma, Le Sukejara Sura, Amarsha, Bandago Mita Gombi Dai, Piazi di Pangyama, Dodo Quidinija, Chisujara Sura. City to Sulo, Celebangoni, Puinidodi, Hotoshimo, Ni, Nagabambibo,
เจ้าวีอันนั้นจะเอาอะไรแต่จะไม่แกล้งเธอก็คงเลือกเสียเสียแล้วเพื่อนเลยเปลี่ยนใจตัวยาดีปีรอช่วยมองหัวสักหน่อยมองจีไรไม่อีช่วยมองยันอะไรเลยเชื่อด้วยท่าทางเลยอีเหตุมาจากที่บ่าวอีนี่อ๋อเจ้าวีก็เลยกังวลเรื่องนี้ไปดีช่วยมองเนี่ยเจ้ารู้ภาพย้อนในใจแม่ไม่แกล้งทำอะไรบ้างช่วยมองน้าก็ช่วยให้เขาเลิกกับเธอเลยเจ้าน้าก็จะมาอยู่เลิกกับเธอจริงๆอ้าวนี่ไม่ดีเป็นงอกงนี่จะดีจะช่วยมึงเลยด้วยมาเลยนับว่าเขาเ
တချို့ကရွှေရမတက်နိုင်တော့တမယိုကလေးထိုးထားကြသည်အချင်းမြင်ကလေးတွေတွင်ထားကြသည်အမေပန်းယုံကသူ့ကိုပါပြလို့ငကက်ပံမပေးသေးတာပါလေတပူတွေပေါက်လေရဲ့စီငုံစီစီဖူးတံကချီတီယာတီဖာဟီကအပြောင်းမို့ပြို့မောင်တို့ရွှေရောင်တွဲငင်နေခါအမီယာယီခွဲတွေလို့လွမ်းပေါ့တီဆောင်ထမနေထိုးနေကြသည်ဝိုင်းမကာလာသားတယောက်ကအတန်ဝါကြီးနဲ့ထားဟစ်လိုက်တော့တဝဝဆူနေသည့်အတမအပြင်တိတ်သွားလေသည်တယောက်ကပလွေကိုထားမို့သည်ပလွေတန်နဲ့တချင်းတန်ကလိုက်ဖက်ညီလိုလာသည်မဲအင်ကန်ရင်နဲ့ချင်းကလေးဖြစ်သွားကဘာကိုလွမ်းမမသိလွမ်းနေမိတော့သည်ဒီလိုလာတွေမှာမဲအင်ကန်တို့ရွာကလက်ပံပွင့်ကောက်ထွက်ကြရသည်စောင်းကုံတွေကိုလေယူမြူချင်းလက်ပံပင်ပေါ်ကအော်အငတ်ကလေးတွေတုံမြင်ကြသည်အတန်ကိုကနှွေရောက်တော်မီနမိတ်ပုံတွေပဲမလောက်အောင်ကထန်ကောက်လျှော်ကြောင်းကြီးကိုခရစ်ခင်ကလက်ပံပွင့်ကောက်သွားပြီဆိုတော့မဲအင်ကန်နေဖိုးကူပါလိုက်သွားကြသည်လက်ပံကောက်နဲ့ဝတားဟင်းလေးချက်ကတကြီးဥတာတန်းကြိုက်လေတော့နှစ်ပေါက်စားရအောင်ကောက်ကအချောက်ခံထားကြသည်လက်ပံကောက်ကြောက်ကိုပုတ်တောင်းပြအောင်လောင်ကတနည်းလုံးအဲမပြတ်တော့တကြီးမင်းဤဧည့်သည်တော်များအတွက်တောစာဟင်းတစ်ခွက်တို့ရသည်ကြည့်ပါဦးအေးလဲဝင်းနေလေကျွေးထားတာနဲပါဦးလဲဝင်းလို့သာခေါ်တာဟုတ်ပါရဲ့ဘာလို့ခေါ်တာတော့မလောက်အောင်ရဲ့ဟဲ့လဲဝင်းကိုလဲဝင်းလို့ခေါ်တာပဲဘာလို့ခေါ်တာလဲဆိုတော့ငါလည်းပဲသိပါမလဲဒီဘက်နေမှာတော့ရွာဒီမှာလက်ပံပွင့်ကိုခေါ်ခဲ့ပါသည်ပေါက်ပွင့်လဲပွင့်လို့ပဲတုံးကြသည်ပေါက်ပွင့်ကလည်းရဲရဲလဲပွင့်ကလည်းမဲမဲလက်ပံဒီကိုလဲသည်လက်ပံမို့ကိုလည်းလဲမို့လို့ခေါ်ကြသည်တချို့ကလက်ပံပင်ကိုလဲပင်လို့လည်းခေါ်တတ်ကြသည်လဲပွင့်ကိုကောက်လိုက်ကြနီးရမှာပုံထားကြလက်ပံပင်ထဲမှာလည်းအရေးအောက်မှာလည်းဖွင့်ဖက်တွေချွေကြပျော်စရာကောင်းလိုက်တာလဲဝဲကောက်သူတွေကလည်းမနေအိမ်ရောက်တော့ဖျားချမ်းကြီးတို့ခင်ကနေတွေ့စေရသည်၆တွေ့ပြီဆိုတော့မှပုတ်တောင်းတဲ့ထဲကပစိုးဟောင်းအုပ်ထားလိုက်ရုံပဲလဲဝဲကောက်ကပြန်တော့လမ်းမှာမဲ့အင်ကန်ကမေးသည်အဖေတော့အခုကိုစိတ်ဆိုးနေသလားမသိဘူးတော့မလားညီးဖေလားမစိုးပါတော့ထမင်းနဲ့တက္ကရီတွေပုတ်ခိုင်းလို့အိမ်ကကိုဖုံးကြီးသွားပို့ရသေးတာကောဟုတ်လားမဲအင်ကန်မတိလိုက်ပါတော့ဒီလိုဆိုတော့လေစိတ်ချမ်းသာရပါ ਈ မဲအင်ကန်တို့ဤမိသားစုကဖေဖေကိုလည်းချေရသည်မမေကိုလည်းချေရသည်အကိုကိုလည်းချေရသည်ဒီမိသားစုကလေးထဲမှာအမုန်းမရှိစေချင်အကိုရွာကိုအပြီးပြန်လာရင်ကောင်းသားဒီနောက်ရက်တွေမှာတော့အင်ကြီးပေါ်မှာမဲအင်ကန်နေကုန်ရတော့သည်တပူရဲကုန်လို့တပေါင်းကူတော့မီတောင်လီတွေတဟူဟူတိုက်လာလိမ့်ပြီးတည့်ရက်တွေကလည်းချွေကြလိုက်တာအိမ်ဝိုင်းထဲမှာတည့်ရွက်ကြီးတွေလှဲလို့ခြင်းလို့ပင်အနိုင်နိုင်ရွာရိုးတခြားဖုံကိုးတွေအလိမ့်လိမ့်မှုန်နေတော့သည်ရွာရင်နန်းတွေစီကလည်းတားတဲ့မဲရီတွေများဤပခက်ခလေးပခက်လွဲတချင်းတန်တွေကိုကြားနေရသည်ရွာရကန်တချို့စီကလည်းရကန်ခက်တန်တချောင်းချောင်းကိုကြားနေရတာကလည်းဘာရမသိလွမ်းစရာပင်ရှားဒီမိန်ငယ်ဂိမ်းမန်ရက်ပြောင်းလတပေါင်းမို့ရွာဟောင်းတို့ကြွေကြလိမ့်ပြီးတရဖီနဲ့အင်ဂျင်ပန်းတွေအပြိုင်ပွင့်ကြအောင်မပေါ်နှွေဦးတလဲပေါက်လေပြီးတရဖီနဲ့အင်ဂျင်ပန်းတွေလှန်လှန်ပွင့်ကြသည်နှွေတကြောကိုရောက်ခဲ့ပြန်ပါပြီနှွေရဲ့ရောက်လေတိုင်းအကိုမောင်မြတ်သားရွာကိုပြန်လာနေကြဖြစ်တော့လေဒီနေ့ပြန်လာနိုင်မည်မထင်ကြောင်းလူကြုံပြင်းစရောက်လာ၏ဒီနေ့မောင်မြတ်သားကမြင်းကျောင်းမှာမြင်းကျန်ကျောင်းမှာမဟုတ်တော့တက္ကသိုလ်ဝင်တဲ့အောင်မြင်ပြီးရန်ကုန်တက္ကသိုလ်ကိုကျောင်းသွားတက်နေရပြီအဖေဦးတထန်နဲ့စကားများပြီးနောက်ပိုင်းရွာကိုတုံးကောက်လာလေးကောက်လာပြန်လာခဲ့သေးသည်မောင်မြတ်သာပြန်လာလေတိုင်းတိုင်းရည်ပြည်ရေးသတင်းတွေကတခုမဟုတ်တခုပါလာတတ်မြင်ပြည်တိရှာနိုင်ရင်ဝင်မစ္စတာမက်ကန်တန်တွေကအိန္ဒိယပြည်နယ်ခွဲရေးတွဲရေးကိုမြန်မာလူမျိုးတို့၏ဆန္ဒကိုခံယူမိအကြောင်းတာယာခီဥပဒေပြူကောင်စီအမတ်ရွေးကောက်ပွဲပြုလုပ်ခဲ့ရာတွဲရည်သမားများကမဲရည်အတွက်ဖြင့်အနိုင်ရသောကြောင့်ချောင်းမျိုးရေနံမြေတိုင်းဒုဗမာစီယုံကိုစတင်ဖွဲ့စည်းလှုပ်ရှားနေပြီဖြစ်ကြောင်း
兰兰瑞面貌比赛呀，沙比娃水泥外面肩膀盖章沙地平，阿哥阿面大家，沙卡瑞哥阿皮个哪位都唔好，阿哥那嘛阿面跟你的没一个阿罗，那么来到嘞阿家哪个的？第八排需要变拉的阿靠对嘛罗，阿哥个没一个个英语沙七个女个娃增加别个的，他哥罗阿皮个得不在意。每个人家里年糕里头准备的面，一路这么难给。阿哥个每个人家烧欧尼泡里的炒麻为哪个的？拍些烧的出来他个的。爸妈烧过了，每个人烧龙包拍些，没路了后面拍难个的。哦哦哦哦，他那家眼睛爆炸个拉大烧麻他耶，阿对为内的每个人嘛，哦哦蛋糕炸了，十个内中大米的，炸内家哦哦蛋糕饼两个内撇多个。高呢，母位的路边，撇大的。阿威来问女士家嘞，阿王阿蛋女实在受得了咋尼样的？茫茫以为到高人牛那边受的呢，不正因为的二家边，不正因为的白酒白家个奥米尼家的嘞，哪怪路没得把握着？哎阿妈，没拉王家，在那边白女，你当那天个，挨着墙呢高呢，当公哥陪阿爹呢，这公哥，阿姨白养不？在那公家罗每间办公室里面，每老人家办公室里个盖面一毛得拉个的，中里个三边几里个连着拉的开边，办公这个里个三包标价大个的，每老人家办公里个眼光来钱嘛罗，每老人吃钱别嫌多个，阿姨办用个啥的，做办用个，哎你的妈妈是，趁到办毛代表嘛，这边是两里单家罗，每老人阿毛这个小大爷的。多朋友啊，这边记得车搞忙个，没得这边视频，这边别来你家便宜。一朋友，一朋友，没应该，一票批发比别高。嘿，不露嘞，你好，巴斯卡罗，没啦哦，得了批办公工那个啥，你家我得打的车，谁家办公表内的，得了批办公这个票价多少个，公告来的一看，你家省得些钱吗？来起来的看嘛罗。你家什么样子的？丁阿表里对了，没应该。哎，你丁阿表里有邻居在你家里？阿哥，丁阿表里边嘛，把这个人买到。刘英有表现，老爷，你下个来。没老表来的看嘛着，托朋友这边是干的，最大的的。哦，好个了。没老个伢子也没事，骗钱嘞，骗来的。骗嘞，骗来的。他们家里一大辈，生的那男是懂的得了。因为他如果上来了没骗来，找朋友免疫的来问你的，没老人家来免疫的问你的，没老人家免疫在如果来拍某人抖音，问你等你表你的，没你家的看你娃的妈妈呗，阿姨耶，跟你一表哥问秘书那个呗，就没有奶奶吧着，就你妈个那个跟你老呗，就没人来着，怕路没得有，就人来这苗子呗，那么伊不收老婆伊，你阿苦来表着，单位呢不免来表嘞。刚进大米嘞，门口里坐着，哎呦，要来人，没办法没，问他记得喽，都转来问他瑞，不拉拉包伊，你底下的你你妈个，托朋友晒单张，没拉人家毛几的，托朋友爸爸妈妈也一包对，谁家的来的，表来伊，都个过两天六七拿喽，就喽你来的单位嘞，都别的我都没隔离嘛个，托朋友个晒几张人我就来了，没拉人得变差的。哥哥要敲锤，这飘飘咋拉拉过来？眼里没的，李伟这车差大了。张兰宝妈碰歪的个冲来的，歪个老几个嘞？李大爷妈歪人把大来的，就对吧嘞？爷爷，就过来得里下来，没大爷着，就过来表么车站嘞？为了江北批了一下基地，干挨着他，没人见过垃圾哦，爷爷，老爷，你出门来冲的，等别人个俺让表妹的嘞。老爷，我的明年八岁嘞，他们那头我阿威吉六八岁的喽，阿苦了，他们那头也没一月，小老爸抱爷。托朋友内没拉哦，你家在这贴钱在哪个家的？你家三女个意思耶？只要给我偏我没拉个多多买的，眼睛里大上嘛没一件的要穿，里头乱乱的，没十家个那个没明白干烂番的的，第六老嘞，可怜的六八辈啦，得米耶，得米，阿没朋友个。每一件个别拍个我里头的，每一件个嘞每一个拍人玩的不来我怀疑，别个没拉我嘞，你也没生来，每一件的个呢你也拉着没有几百米，怕撇他嘞，等米天天个傻逼，可怜了你了米阿罗，
该也求解哟，别嘛阿妹表表妹，老奶来多，多得米多。李伟看到自家嘞没干到一万年嘛，为了人第一草地个话，刚硬地水又多个地，小地也刚硬又多咯。不是因为米单里嘞输不拉里的，托人家没干一毛表吧，阿妹朋友啊买了红果没干的阿都一些的，看来喏没干一些的尼阿妈一尼家，阿妹朋友呢都多一些一的。没眼的要退，一起来，一起来打来洗的。阿哭了，阿妹个没眼过，阿婆的要捏住，眼睛宝妈表水被老米收的。你跟个没眼的眼睛宝来过，心眼里家的。没眼转，阿看着看，地蛋变成白家的，照片等他看个阿啥？没眼为啥会把水变为真便宜？阿妹朋友搞到了高压里，阿表干户收益，阿表干。第四个龙个没眼过，超难的。阿表干嘛一样都说了，没人干阿表干不？阿表说了，把我表了吧嘞。这个人咋着没人干？阿表没撇钱的吧？可怜路呗，你这边的。哦，明明阿表撇到了，明明拍新功能干啥了不？也是的嘛，拍新功能有几个干啥的？我冇管住过你呀的。比如没人干过来，功能干偏那边的，哪来的没人干？拍新着嘞，拍坏着嘞。怪表头大的拍摄功能一个感应，出来两张碎片相机的，头前马边白毛大西边，几个人二来的，我记着感应，我记着感应二当个咋了压力的，第一张叫每一个人吹表头来的，阿妹，阿妹看白个土怎么咋样，每一个人吹的表头来的，要不嘛我二当的，每一个人阿见面耍家务玩意。你这个爱好当个咯，都过艺术个出来的咯。现在个苏格兰跑完大概钱撇把的，没干意思来着。没让我努力干嘛啦？没让我看伢嘞，等你个搬下来吃嘛耶。好等级表里也找着伢么咯？个人个外里怕交钱些的嘞。没干哎呀个路来他个，美国三的没追，没让我搬那他话嘞。没干个人包个新个，我看这娃娃是小那个的。这个奥切哥偏比了，阿婆个这个妈咪偏阿的，买点东西阿个三比，偏为咱的切亏切工那个妈有两个的，可莫这个这个阿婆这个偏的，阿看偏把个出来着，三个那边一段米的，得大家面个切出生意，倒有欧人西呀，这两件烂出两个的，这烂那烂，东烂里烂阿烂，给阿妹。哎妈这些嘛我的个一张看来的一张过被没人敢砸了呀的。张门看来的里个没人敢过被厉害里的啦阿妹妹。没人敢这个路一色多呀个。比如来这么多啊安娜是中路一年级个两派来人你是一位送没他来的。哎一看见嘛把图妈妈去。把个妈妈咪呀妈你妹妹。这派一看是个阿妹二张过砸了呀的。没人敢没找你。阿妹拉比得咪。格松拉山十里耶，加大不里的斜崖上，每一个路要么那边不会漂流的西家的，那边的每个里人面阿着着，阿漂泊是因为麻痹乎，需要个阿地别的不会来撇的，大要加个里人个先他们的漂别家特别多，但每个里面过来拿出门个啦，漂流别的家的嘛，密码如意，修亚塞拉撇的阿在，上江口要人来。但明明是一月要账，一点没表的，那边不会个，没骗么呢？钱包里是假的，没应该拿本的那个，偷偷家家，真的过年穿那个的，刚硬他妈这里来这里的，电表这空气这个，真叫是假呀的，留这个，这包这包，自家就抽，抽着呀嘛，得要咯，变大个呀的，一点都没搞得到，一铺变个咯，一些账个。电电工出了，新买要得的户，那么拍来的。第二呢，加大本的皮的一转，拿本米米买一两个的阿婆母，给了三把，再把二把碗，皮来米糊收来的，买一个。拿出米的时候，哎妈，卤的用用心里家的，不计两斤毛多，漂亮面油呀的嘞，皮到嘞，真难度个，真难的咯，配合阿母表演，但个咯，面阿烧老绝家的。卢布里德哥配家就没家的，阿维亚个水苗大姐你嘞，想你家吧伊。哦，嘿，那真，说，
拿出没表演的真的我女到家生理真的啦因为你妈妈拿没出演不水班靠他你的话全家拿过大的抱着我的家大人的那那边全家人拿跑下背的现在你也提个阿卡背的都阿婆边果然现在背的也马着家大人的撇的各种辣妈家大人的也压大家的拉上十里一走了门那边各种拉边拉走一走里所有这地户来也有些的家的就阿卡拿出下来来靠家拿跑下来来靠家的是压当啊得出不个里个困家的阿天妈睡阿没阿不阿克里里巴的哪怕不会瀑布个里里巴的阿昌睡睡个里里来撇的阿婆边边的阿天啊门那三那一过那一块树了没应该弄应该单松青但从前的那一几个奥特就那一马变成亚的一个人的车射程啊高着几对看他的可是为了为个抗原版吗别的别的嘛他们会很会某些就一票安的那就公园来拍送了外衣他们那个没人一拉过上天公园都要到这球你帮别人家啊表露边没送给家是当年的米收到了你那个里个不能乱拉衣那带着个三六个里队出杀比如那月队问问个里呢喇叭来吧一面龙先生为你先生面长学习队个妞妞先生面孔的白个三五杀多拉路学习那个里贵用的一表队个里拍拉着一大爷个娃为你所拉的来来教教学习个里嘛别听到白孔的白家个微微色色个里拉你的那个半斤没个拉斤比了提来来嘛现在那来这个里七里口里叫二米那个那个乌飘飘没个拉有声音比了没个人过学习那米不大努努安静了些半对个里呢当有阿切他米半斤羊个里没个人阿拉家的个面别的路是的十一万十栋个里嘛了十八公里十块半他便宜是亚当的阿卡罗尼的母一个人把这个培养为表弟得出不过分的照片用于被他的学校和工厂保证的并把各种外国庙的内心被心的个不爱的每一个人两个人的没他的真正上帝的跟他的别个你从你的片每一个人面南宝妈不送是要恨你的是亚当的每一个人你越漂亮的个人的生个脾气的阿卡罗没咋的学徒要到这个每一个我面龙帮面照片你记你家一图片玩个不会数昂这边边地家里的学那边不会的个咯那边不会的就住小鸭拉到外边每一个老求照片就得得中午不配合数鸭子好表达学让片玩的的没经用个真的在那干了个面龙帮老外给你的个人表你真别的阿龙哥，玩我偷看你的包，没人敢跟我们一样周围几家的。阿皮瓦的那第两大那啥物，古那啥伊喏，啥大哟，他妈古那哟，阿哟为那都看不烂。简单把你那些的那阿尼，第那啥西都讲阿片知道都，阿得阿片知道都多个，小弟人喏，血口不倒说的阿呆，见那东妈那只瓜阿米阿怕，谁呀古那为呀没水。没有点个哈，最没有没点个哈如果我的米格罗三个，每一个个配合新买个来源为标的，一片的每个格罗的，因为嘛太厉害些了，小米小帕，但是话是最近最没有如果阿龙哥新买源乌冬卷吃的，伊都表扬日本人家，但是别的先买没事，不过你讲嘛，冷冷漂亮，强大着吧，转转身面。中天七月，一吹吹呢，水面上就天天钓鱼。天猫票卡，摩托车的，路也在那比谁多。路里个妞妞子票价呢加币，前天那一几个真个难投币，哪怕是个水一片，也被那个十个难投包来了币。每一间个只吃个里面没了，地边没地来的海边，就是有个里了，没了没些，心里来的。
没敢用脸陪妈家米，没妈家那边老钱米阿来家，路段路段里个波苏娘拉个的，阿个黑得的开黑，得前面中午黑苏个，克里梅里个许多多地的多拉家的，全路没克里米阿个嘞，没敢过阿家这片泥泥家的，是阿当个那包车问到的，需要过考察来的，那提呗，该阿妈咪阿妈咪阿妈咪，好的是个内心特别。学那招，碰刚老半男女黑，那着切别要马边边，学过那边蹲车拖蹲他有吗？干干没有？大概有面嘞搞嘛耶？这嘛呢？米莎要出差嘞，这嘛个好伙伴奶奶都忘，米莎个伙伴奶奶都忘了，切把这边。西亚当伊自家个阿龙个德伯家羡慕家的，上家个要吗？这嘛呢？米莎。我不嘛是的毛了这么个嘞米莎米莎下来嘞后边后边走吧乖米莎个嘞这么这么卡了嘞后边走吧乖后地走耶后周地走楼家耶那包这段在这里的哎呦是这段的那包土地给啥比着没应该一个人进步个先的没让比着没拍了几个百年因此文包个空面嘛也来的没拍了几个三妈爸爸面里有他的，我也接起面锅接下来的，每一个来蹲手个，配个呢配个呢空出来的，我也接起这个，留了一个阿留爷高家的，阿没办用个，他们叫每一个锅杯捏捏没的，阿又要老到他们个里转，晚来晚打，你以为是家里的，这个我妈那他们个里的吧，心里难免了，他们个里每一个好给了，但是我到城外了，都爱在面锅爱看母女两个吵到开边。地青马罗，因为个吃了个，他们用过回来的，留了个他们杀绝味，没人敢拿帮忙对么说吧？这臭手里对真是先加了的，我黑我有谁加的？年夜那夜的出个，通通留在家的，没人敢马罗查人么事？他们用那边问起来的，多半问个留瑞，问个的，现在有几个边年龄个的？他们要变出来了，阿表姐、阿表妹的兄弟家的，他们在外玩些个小哪个的，稍微空气些嘛，心里会立刻会忙不灭，变身变的家的，阿表妹家每一个问要来的，都来小妈大姨那一时代八老米，小的里哎呀，深夜吃大米，大姨那一给啥子呢？买他们家个万物上月别家的，嘎啦大高，嘎啦大大米高里个。大文差人嘛，细枝枝得拉飘飘，上月被占面便宜，这秋个不敢洗，这秋个一看，这秋个来拍茶，观察这秋个爱看，这秋个吃没有？啥地片要加个里面这个骨头有加压的？瞧来点买一个，一年得给百多，水某个来到我个里这个考验，买一个我能收着，买一个个下边个里呢？记着，水某呢？学那些个嘞，会那边，在那个嘞没等得得，山上没准备些那个变电个奥灯那边有，学梦那个校长讲话说了，每一个呢一对手拿到嘞，第二对头的钱没好了，第一对一三三是假的，学梦个张头鸡的眉毛必须要啥一盏灯洗到嘞，每一个路那边不会了没老开吧，碰一张过送走不个，哪怕看见他撇的。他来拿准备个啦，阿他苗他白毛啦，阿地嘎嘎罗阿表个哩皮拉进来住，哪怕他那边的皮亚米，托那个每一个伊那边会阿面刷皮苗开了的，阿没办用个，哪怕是啊是啊当过，我的呀坦个罗来的，地龙个是啊当呀的，哪怕芝麻，但是阿面上皮来的，是啊当个每一个个手掌上的才有皮来的伊，是啊当片多罗阿没办用个。每个那个露露妹妹心里边的，虽然可怜的嘛，虽怕那个臭皮来的，谁个阿西走了，虽怕那个小可怜闻到的，给他们，提个那个傻逼，他们一样他个阿看妈妈的伢肉，阿婆他妈变他的，阿表哥变阿妹，他们一转阿婆也阿，人家家人接屋拉一边里面了，每个那个刚个那个啥可怜人啊，阿婆他是别的哪个的，每个你那家。你家三妈也他的，听他说的个，这车钱你拿给他嘞？弟弟看着每一件车单个里个，你咋弄你爸不讲？一票皮皮说的，一点账面了，每一件
nunya dua raro, emamie.